ॐ अज्ञानादिमिरन्धस्य ज्ञानाञ्जनाशलकया चक्षुर्मिलितं येन तस्मै श्रीगुरवे नमः। श्रीचैतन्यमनोभीष्टं स्थापितं येन भूतले स्वयं रूपकधामय्यं ददाति स्वापदान्तिकम्। वन्देऽहं श्रीगुरु श्रीयुतापदकमलं श्रीगुरुं वैष्णवंश्च श्रीरूपं साग्रजातं सहगना रघुनाथमितं तं सजीवम् साद्वैतं साधुहूतं परिजनासहितं कृष्णचैतन्यदेवं श्रीराधाकृष्णपादं सहगणललिता शिवशाखमितंश्च। हे कृष्णकरुणारसिन्धो दीनबन्धो जगतपते गोपेश गोपिकाकान्त राधाकान्त नमोस्तु ते। तप्त काञ्चन गौराङ्गी राधे वृन्दावनेश्वरी विश्वभानुस्तुते देवी प्रणमामि हरिप्रिये। वाञ्छाकल्पद्रुव्यश्च कृपासिन्धुव्येव च पतितानां पावनेभ्यो वैष्णवेभ्यो नमो नमः। नमो विष्णुपदाय कृष्णपृष्ठाय भूतले श्रीमते भक्तिवेदान्त स्वामिनिति नामिने। नमस्ते सरस्वती देवे गौरवाणी प्रचारिणे निर्विशेषशून्यवादी पाश्चात्यदेशतारिणे। जय श्री कृष्ण चैतन्य प्रभु नित्यानंद श्री अद्वैत गदाधर शिवसदि गौर भक्तवृंद। हरे कृष्णा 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 हरे हरे, हरे राम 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 हरे हरे। सदने भजन रे पारा श्रीमद् भागवतम चंग गाला जी टे अखान सतो पारा दसे फिर बारे ဒီ ပါရာ မှာ ပြော ကြ တဲ့ သူက ယုဓိ့္ဌိရ မဟာရာဇ ယုဓိ့္ဌိရ မဟာရာဇ က ဘာ ပြော လဲ ဆို ဘဝ ဒ္ဝိဓာ ဘာဂဝတာစ तीर्थ भूता स्वयं विभो तीर्थी कुर्वन्ति तीर्थानि स्वांतास्थेन गधा भ्रीता। सो युधिष्ठिर महाराज का पिन्यासी दुख में अमा जी फिट है विदुरा को अशिन तुम याद है अशिन के दो दो फिया ताव का मिया गारे ဖျားဖူးရနေရာကိုကိုစားပြုသူများဖြစ်ကြ၏တဲ့အကြောင်းမူကားအရှင်သည်တဲ့လောကအလုံးစုံနဲ့မြတ်မြတ်ဆုံးဖြစ်တော်မူသောဖျားရှင်အား
အရှင်းနှလုံးသားတွင်တည်ဆောင်ထားသောကြောင့်ဖြစ်ပါသည်တဲ့အရှင်သည်နေရာတိုင်းကိုဖျားဖူးရာမြင့်မြတ်ဌာနီများအဖြစ်ပြောင်းလဲစေနိုင်ပါသည်နောက်ဆိုတော့ဒီဝိဒူရာဆိုတဲ့ပုဂ္ဂိုလ်ဟာဒီမဟာဘာရတ်ဆိုတဲ့ရာဇဝင်ထဲမှာဇတ်တော်ထဲမှာနော်ဒီကௌရဝတို့မင်းတွေရဲ့ပညာရှိအမတ်ကြီးဖြစ်တယ်သူကနော်ပညာရှိအမတ်ကြီးဖြစ်တယ်နော်ဒါပေမဲ့တမတ်တမတ်ကြတဲ့ပုဂ္ဂိုလ်လည်းဖြစ်တယ်ဝိဒူရာကတမတ်တမတ်ကြတဲ့ပုဂ္ဂိုလ်လည်းဖြစ်တယ်ကုရုရှေတရစေပြီးပြီးသွားတဲ့အခါမှာတော့သူကမိုက်ထရမနီစီကိုတွားပြီးတော့မှယဟန်ဝုတ်လိုက်တယ်သူကဟွန်းရဟိဘုရားရှင်ပေါ်မှာအင်မတန်မှဟိုယုံကြည်ချက်ရှိတဲ့သူလဲဟုတ်တယ်ဝိသူကဟောဟိုမဟာဘာရဇတ်တော်ထဲမှာဒီဘုရားရှင်ရှိခရစ္စနာကိုတော့ဒီသမင်းဖိတ်ကြွေးကြတယ်တော့သမင်းဖိတ်ကြွေးကြတဲ့အခါမှာဝိသုရကဆင်းရဲတယ်သူကနော်ဝိသုရကဆင်းရဲတယ်နော်ဒုရိုဒန်ကဒိတရာစထရဲ့တားရဖြစ်တဲ့ဒုရိုဒန်ကချမ်းသာတယ်ဆိုတော့ချမ်းသာတဲ့အခါမှာနော်ဒီသမင်းဖိတ်ကြွေးတဲ့အခါမှာဒီဒုရဒန်ကဘယင်းရဲ့သားတော်ပြီပြီသူကနော်ရွှေတွေနဲ့ပကံတွေနဲ့နော်စားကောင်းတောက်ခွေဟင်းတွေအများကြီးနဲ့သူကပြင်ဆင်ပြီးတော့မှနော်အဲ့လိုမျိုးဘုရားရှင်ကိုနော်ပင့်ဖိတ်ကြွေးမွေးဖို့သူကစီစဉ်ထားတယ်နော်ဒီဝိဒူရကတော့သူကဆင်းရဲတဲ့အတွက်ကြောင့်အိမ်မှာနော်သူ့မှာဟိုနော်ဘာပြောမလဲရိုတီတော့မှထောပတ်ထည့်ထားတယ်လို့ဒီမဟုတ်ရိုးရိုးပေါ့အဲ့ဒါနဲ့စာဟင်းသီးရစိမ့်တခုနဲ့ပဲသူလှုပ်ထားတယ်ဆိုတဲ့အခါမှာဒီဘုရားရှင်ဟာနော်ဟိုဘက်ကမင်းခမင်းသားနဲ့အမှန်စနစ်တကျလှုပ်ထားတဲ့ဒီနော်သမင်းဘွဲကိုမသွားဘဲနဲ့ဝိဒူရအိမ်မှာသူကနေလဲစားလာပြီးစားတယ်အဲ့ဒါတင်ရှားတဲ့ဒီမဟာဘာရတ်ရဲ့ဇတ်တော်တစ်ခုပဲဒါဝိသုရဟာနော်ဘုရားရှင်ကိုနော်ဘလောက်ချစ်လဲလို့ဆိုရင်သူကဘုရားရှင်ကိုနှလုံးသားထဲမှာတည်ဆောင်နိုင်တယ်လို့ဒီမှာရေးထားတယ် He has developed so much love for the Lord နော်အဲ့တော့ဒီတကယ်တမ်းပြောရင်အခုလောကမှာဘုရားရှိတယ်မရှိဘူးဆိုပြီးတော့မှအငင်းပွားနေတဲ့လူတွေရှိတယ်ပေါ့ဟာအငင်းပွားနေတဲ့လူတွေရှိတယ်တော့ဘုရားအပွင့်ခဲ့ပြီးပြီအခုမရှိတော့ဘူးလို့လည်းတော့ပြောတဲ့သူရှိတယ်သူမဟုတ်အခုတက်ရှိထင်ရှားရှိတယ်လို့လည်းရှိတယ်တော့ဘုရားရှင်ဟာဘုကိုမဟုတ်ဘူးဖះဆိုတာကျွန်တော်တို့မြင်လို့မရဘူးကျွန်တော်တို့သိလို့မရဘူးဖះက abstract ဆိုတဲ့သဘောမျိုးကျွန်တော်တို့ဒီမျက်လုံးနဲ့မြင်ရဖះရှင်ကအလင်းရောင်လိုပဲဟုတ်တယ်လို့ပြောတဲ့သူလည်းရှိတယ်ဟုတ်ဒါပေမဲ့အိုဖះကိုနော်ဘုရားလောကမှာနော်သာဝရဘုရားမရှိဘူးလို့ပဲပြောပြောဘယ်လိုပဲပြောပြောဘုရားကိုဘယ်လိုပဲရှိတယ်ပြောပြောနော်ပရောဖက်ကဘာသုံးသက်လဲလို့ဆိုရင်ဘုရားကိုယုံကြတဲ့လူတိုင်းလူတိုင်းဟာဘုရားကိုချစ်ကြတယ်နော်ဗုဒ္ဓဘာသာတွေကအမြတ်စွာဘုရားကိုချစ်ကြတယ်နော်ဘယ်သူမှကျွန်တော်ဗုဒ္ဓဘာသာကျွန်တော်မြတ်စွာဘုရားကိုမချစ်ဘူးလို့ပြောရလို့ရှိမလားမရှိဘူးနော်ဘယ်သူဖေဖေဟာ
지침이다야 빼요 그래. 배양 용내 두리고 배양가 호대 뭐 용내로 벼래 라면 나오러 치바로 벼도 하게 다베 호대 로간 배양 쉬우 다면 가서 가나 더 나오 치 뭐두 가지 나고 이슬람 고 메지 배양 미 물람 미 배양 신의 봉다나 바로 시래 또 뜨지 아무 도 벼매 다면 그냥 알라오 치 라로 벼매 와 벼매 치대 벼매 Lizard at junior, I know about Chile. Chicken, the sushi. Piao, pancachin, eh? No, see me tonjin, eh? Muira in tone, eh? Who should go Madachile, Luri Valujale? See me, Puzo jare? No, ye tape jare? No, Biona in tonjare. Why? Because out of love. No, chillowe. อ่าศรีพระพุทธเจ้าเลยพระองค์อยู่ในดุไดอาลุงหาพระองค์ฉิจาเนาะพระองค์ลงมาไม่ศีอูโหลเปล่าได้ดุกะพระองค์ไม่ฉิฉิไม่ฉิกูตัวพระองค์ไม่ศีอูเลยเนี่ยแล้วพระองค์บะโลปงตระนั้นแหละโลกมาพระองค์ศีได้ไปเปล่าไม่ศีอูไปเปล่าเนาะเออแล้วศรีพระพุทธเจ้าก็บาบอกเลยรู้สึกพระองค์กูกวยได้ดุไดอ่ะพระองค์ฉิได้ด้วยจังพระองค์สุดาอ่ะ ชิสเซียเมตตาทายาเมปกโกรผิดมาบ่เลยมุล่ะพระอาชิงโกเนาะฉิเดฉิปုံฉินี้เจ้ไม่ตู่จ้าวตะชั่วมีบ้าโหฉิเดคามามีบ้าก2นี่ก้านนี่โหเจซูศีโหฉิเดหลุศีเดเนาะตะชั่วมีบ้าโหฉิเดคามาบ้าเมมีบ้าอเมเปวะโลฉิเดเลยไป ဒီတိုင်းအဖေမေမလို့ချစ်တယ်တက်လာပဲတခြားသဲစ်နိုရီဇန်နော်ဒါကြောင့်ကျွန်တော်တို့အခုဟောဒီဘာသာရေးလို့ပြောတဲ့အခါမှာလဲငါရှိလာဘရုဘတ်ကဘယ်ဘာသာဖြစ်ဖြစ်တဲ့တိတ်အရေးမကြည့်ဘူးလေဘရုဘတ်ကနော်ဟီဆက်ဒက်နော်ဘယ်ဘာသာဖြစ်ဖြစ်ကမြအရေးမကြည့်ဘူးအားလုံးကောင်းတယ်ဒါပေမဲ့ အဲ့ဒီဘာသာရေးဆိုတဲ့ဥစ္စာကဖျားပေါ်မှာချစ်တဲ့စိတ်ကိုဖွံ့ဖြိုးအောင်သူမလုပ်ပေးနိုင်ဘူးလို့ဆိုရင်အဲ့ဒါကိုစစ်မှန်တဲ့ဘာသာရေးလို့မပြောနိုင်ဘူးကျွန်တော်တို့ရဲ့ဒီသဘာဝကအားလုံးရဲ့ဒီလောကမှာရှိသမျှသူတွေအားလုံးကကိုယ့်ကိုမညာဘဲနဲ့ပြောခြင်းเนาะကျွန်တော်တို့ကအချစ်ခံခြင်းနဲ့လူတွေဖြစ်တယ်ချစ်ချင်တဲ့လူတွေဟုတ်တယ် လောကမှာချစ်ရမယ်သူမရှိတော့ဘူးကိုအချစ်မခံရတော့ဆိုရင်အဲ့လောကမှာသူမနေတော့ဘူးဒါကျွန်တော်ရဲ့သဘာဝပဲဟောဒီအာတ္မာရဲ့သဘာဝလည်းပြောလို့ရတယ်အာတ္မာဟာဘုရားရှင်အစေပိုင်းဖြစ်တဲ့သူကအာတ္မာဟာဘုရားရှင်ဟောမှာတွေ့တယ်ဆိုအဲ့ဒီဥစ္စာကိုပြောင်းပြန်ဒီမှာရောင်ပြန်ဟတ်တဲ့အခါမှာဒီလောကမှာเนาะအိမ်မှာမွေးထားတဲ့ခွေးတွေကြောင့်နေတော့မှ เนาะตรุโกไอ้อย่างเช่นตรุเอ๊ะมาณีเลยมณีไม่เช่นตรุบาลุเลยอตาเลยตั้วเลยตรุซีเนี่ยโลณีราชั้นตะโลณีราไม่รู้เนาะ is like this สรุปพยาศีหาเนาะตะกระนั้นเนี่ยเราเนี่ยชื่อยะเมหลูบ่ลกมาชื่อยะเมหลูอายชื่อเลยนะเสียเอาโกชื่อแต่เฉ็ดก็ตีตันชื่อเลยอเมเผโกชื่อแต่เฉ็ดตีตันชื่อเลย ယောက်ျားကိုချစ်တဲ့ချက်မိန်းမကိုချစ်တဲ့ချက်တည်တန်းရှိတယ်။ကိုသားသမီးကိုချစ်တဲ့အချက်တည်တန်းရှိတယ်။เนาะကြာရေရှိရှိစီတာရအောင်လို့ဆောင်းထားတော့မှန်ကြီးကြာရေ။เนาะလွယ်လွယ်ပြောရင်တော့เนาะ 这样的要，哎，七七米的啊！那咱们都把路打弄破它了。喏，哎，七七米的啊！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 咱们都把路打弄破它了。喏，哎，七七米的啊
တချို့ကကိုယ့်ကိုပဲမှန်နေမှကြည့်တယ်ကိုယ့်အတံပဲနားထောင်တယ်ကိုယ့်ဗီဒီယိုကိုပြန်ကြည့်တယ်အဲ့လိုမျိုးလုပ်တဲ့လူတွေလည်းရှိရတော့လူတွေကိုချစ်လို့စိတ်ညစ်သွားတဲ့လူတွေကဘသူတွေကိုချစ်လိုက်ကြလဲခွေးတွေကြောင့်တွေကိုမေတ္တာပေးလိုက်တယ်နော်အဲ့တော့ဒီလောကမှာကျွန်တော်တို့ဟာနော်ဒီနော်ဒီချစ်ချင်းမေတ္တာမရှိဘဲနေလို့မရအောင်မေတ္တာဟာဖះရှင်နဲ့ကျွန်တော်တို့ဂျားထဲမှာရှိတဲ့နော်တော့ဘလို့ဘလောကမှာရှိတဲ့ကျွန်တော်တို့ရဲ့တရားတော်ကြားမှာနှောင်ဖွဲ့မှုပဲ။နော်ဆိုတော့ဘုရားရှင်ဟာလည်းအဲ့လိုပဲပြန်ပြီးတုံ့ပြန်တော်မူတယ်သူက။ဘုရားရှင်ဟာလည်းကျွန်တော်တို့ကိုချစ်တယ်။နော်အဲ့တော့လူတွေမှာချစ်ရမယ့် criteria ရှိတယ် criteria ဆိုတာဟုတ်ခင်ဗျာလူတယောက်ကိုချစ်တယ်ဆိုပါဆို။နော်လောကဘုသူ့ကိုချစ်ဆုံးတယ်အမေနော်လူတိုင်းမှာအချစ်ဆုံးဆိုတဲ့သူတွေရှိဘာကြောင့် why there's some reason လူတယောက်ကနောက်တစ်ယောက်ကိုချစ်တယ်လို့ပြောတဲ့အခါမှာမေတ္တာထားအခုနပြောကျွန်တော်အခုနပြောကျွန်တော်ချစ်တယ်ဆိုတဲ့ဥစ္စာအမျိုးမျိုးရှိတယ်သားသမီးကိုချစ်တဲ့အချစ်တစ်မျိုးရှိတယ်မိဘကိုချစ်တဲ့အချစ်ကတစ်မျိုးရှိတယ်နော်လင်မယားချင်းချစ်တာတစ်မျိုးရှိတယ်ရီးစားကိုချစ်တဲ့အချစ်ကတစ်မျိုးရှိတယ်တငယ်ချင်းမိတ်ဆွေကိုချစ်တဲ့အချစ်ကတစ်မျိုးရှိတယ်နော်ဥပမာနိုင်ငံခေါင်းဆောင်ကိုချစ်တဲ့အချစ်ကတစ်မျိုးရှိတယ်တချို့ဆိုရင်ရုပ်ရှင်မင်းသားမင်းမျိုးကိုချစ်တဲ့အချစ်ကတစ်မျိုးရှိတယ်နော် they are crazy about somebody နော်တယောက်ကိုတခါ crazy ဖြစ်နေလူတွေရှိတယ်နော်ဘာလဲရှာရုခ်ခန်မှာရှာရုခ်ခန်ဆိုတာမျိုးနော်ပရိယံကချိုပရာမပရိယံကဆိုတာမျိုးသူကနေတယ်သူတို့မရမှလည်းသိတယ်သူတို့နဲ့ဘာမှလည်းမဆိုင်ဘူးလည်းသိတယ်ဒါပေမဲ့သူတို့အားပေးသူတို့သူတို့သူတို့ဘောလုံးသမားကိုချစ်တယ်ဟုတ်လားအဲ့ဒီဘောလုံးသမားပါတဲ့ဘောလုံးပွဲကိုသူဘာလုပ်လဲထိုင်ပြီးအားပေးမှာအမနော်သူချစ်တဲ့မင်းသားပါတဲ့ရုပ်ရှင်ကိုဘယ်လောက်ကောက်ကောက်မကောက်တော့ကြည့်မှာအဲ့ဓာတ်ပုံတွေယူပြီးအိမ်မှာအလုံးကတ်ထားမှာသူကနော် so we have different kinds of not love develop in ourselves အဲ့ဒီတိုင်းမှာကျွန်တော်တို့နဲ့ဘုရားရှင်ရဲ့ကြားထဲမှာလည်းပါရှိတယ်ဆိုရင်မေတ္တာတော်ပဲမှုရှိတယ်ဘုရားရှင်ဟာလည်းကျွန်တော်တို့ကိုချစ်တယ်နော်ကျွန်တော်တို့ကတော့ဘုရားရှင်ကို unlimited မဟုတ်တဲ့ကြောင့်ကျွန်တော်တို့မှာ limited ချစ်ခြင်းပဲရှိတယ်ကျွန်တော်တို့ကနော်ကျွန်တော်တို့ရဲ့ချစ်ခြင်းမေတ္တာဟာ limited ပဲနည်းနည်းပါးပါးပဲအများကြီးကျွန်တော်ချစ်လို့မရအောင်အများကြီးနဲ့ကျွန်တော်တို့ဆက်သွယ်လို့မရအောင်နော်ဒါပေမဲ့ဘုရားရှင်ကြတော့ unlimited ဖြစ်တဲ့အနန္တဖြစ်တော်မူတဲ့ကြောင့်ဘုရားရှင်ဟာတက်ရှိတိုင်းနဲ့မေတ္တာထားနိုင်တဲ့နှောင်ဖွဲ့မှုဘုရားရှင်မှာရှိတယ်။နော်အဲ့တော့အခုတော့ကျွန်တော်ပြောရဲချစ်တဲ့ criteria ပေါ့ကျွန်တော်အမေကိုဘာလို့ချစ်လဲ Why you love your mother? ယေရှုရှိလို့အဖေကယေရှုမရှိဘူး။ဒါဆိုအဖေကိုဘာလို့မချစ်မလဲအမေကိုပဲချစ်တာ။အလိုလိုက်လို့အလိုလိုက်လို့ကြည့်နော်ဘာပဲပြောပြောဘလောက်ပဲအမားလို့လို့ခွင့်လွတ်တတ်လို့နော်ခွင့်လွတ်တတ်လို့နော်ဒါကျွန်တော်တို့မှာ criteria ပေါ့ကျွန်တော်တို့မှာချစ်ရမယ်ဆိုတော့အကြောင်းတန်းချက်တစ်ခုရှိတယ်ကျွန်တော်သူ့ကိုချစ်တယ်ပြောဘာလို့လဲဆိုရင်ကျွန်တော်တအားအနစ်နာခံပေးတယ်ကျွန်တော်သူ့တအားချစ်တယ်ဘာလို့ကျွန်တော်ဘလောက်ဆိုးဆိုးကျွန်တော်ခွင့်လွတ်ပေးတယ်နော်ကျွန်တော်ဘလောက်မှားမှားသူပဲကျွန်တော်လာတောင်းပါနဲ့ဒါမျိုးပေါ့နော်ကျွန်တော်တို့မှာ criteria တခုရှိတယ်နော်အဲ့ဒီ criteria မှာကျွန်တော်လူတယောက်ကိုချစ်တယ်အဲ့ဒီ criteria ပြတ်သွားပြီဆိုတဲ့နေ့အဲ့ဒီကျွန်တော်ဘာကြောင့်ချစ်တယ်ဆိုတဲ့အကြောင်းပြတ်သွားပြီဆိုတဲ့နေ့မှာအဲ့ဒီဟာကျွန်တော်ကိုကျွန်တော်သူ့ကိုဘုံသွားတယ်နော်တအားချစ်သွားတယ်တအားဘုံသွားတယ်အခုသိမကြောက်ရန်ကုန်မှာနော်ရီးစားကောင်းလေးကကောင်းမလေးကိုနော်တအားချစ်တယ်ဗျာညာဆိုကိုဝင်ရသွားတယ်နော်ကိုဝင်ရသွားပြီတဲ့အချိန်မှာနော်ဘလို့စကားများကြလည်းမသိဘူးနော်စကားများတဲ့အခါမှာနော်အသက်20ကျော်ကြီးပဲဖြစ်တယ်ကြည့်ရလားဒီနေ့ကမှမိတယ်ဒီကောင်နော်အဲ့လိုစကားများရင်လည်းနော်ဟွာဝဲဦးလက်တစ်ချောင်းယူလာပြီးတော့လက်ဘင်းမှာ14ချက်ထိုးလာတယ်ဝဲဦးလက်နဲ့ပိုက်ထဲမှာလက်ဘင်းမှာအကုန်လုံး
ရစရာမရှိအောင်ထိုးပြီးတတ်လိုက်တယ်။နော်ဒီနေ့ဖမ်းမိသွားတယ်။နော် CCTV တခုနဲ့သူမိသွားတာအဲ့ဒီတိုက်ထဲကဆင်းလာတာ။ဆိုဒီလောကရဲ့ချက်ချင်းဟာနော်လောကရဲ့ချက်ချင်းကကျွန်တော်တို့မှာအကြောင်းပြချက်တစ်ခုရှိတယ်။ကျွန်တော်ဒါအကြောင်းချက်တယ်ဆိုတာအကြောင်းပြချက်ရှိတယ်။အဲ့ဒီအကြောင်းပြချက်ပြတ်သွားတဲ့ဆိုတဲ့နေကြရင်ကျွန်တော်ဟာမချစ်တော့ဘူးစမ်းကြည့်မဲ့တကူဖြစ်လာရင်ကျွန်တော်ဟာအမုန်းဆုံးလူတစ်ယောက်လည်းဖြစ်လာနိုင်တယ်အချစ်ဆုံးလူဟာအခုကြည့်လေနော်နေပေါင်းများစွာကြီးစားဖြစ်ကြတယ်နေပေါင်းများစွာအတူတူနေတယ်ဘိုက်ထဲမှာခလေးတောင်ရလာတယ်နော်ခလေးရတဲ့ကိစ္စနဲ့ဖျက်ချမယ်မဖျက်ချဘူးဆိုတဲ့ကိစ္စနဲ့စကားများတယ်ဘာဖြစ်သွားလဲနော်အသက်ပါတပ်လိုက်တယ်ဆိုတဲ့ What kind of love is that ဆိုကျွန်တော်တို့ကဒီမှာဒီလောကမှာရှိတဲ့ချစ်ချင်းမေတ္တာဟာနော်မတည်လည်းမတည်ကြဘူးကြောက်စရာလည်းကောင်းတယ်ကွာနော်ချစ်ဆုံးအမုန်းဆုံးလည်းဖြစ်သွားနိုင်တယ်နော်တယောက်မျက်နှာတယောက်လုံးဝမကြည့်ကျင်တဲ့အဆင့်လည်းရောက်သွားဘာလို့လဲကျွန်တော်တို့ဒီလောကမှာချစ်တယ်ဆိုတာကကျွန်တော်လိုအင်စန္ဒကိုဖြည့်ဆည်းပေးလို့ကျွန်တော်ချစ်တာပဲဟုတ်တယ်ကျွန်တော်ဒီလောကမှာချစ်တဲ့သူတိုင်းဟာကျွန်တော်စန္ဒာကိုဖြည့်ဆည်းပေးမယ်ဆိုတဲ့သူတွေဟာကျွန်တော်ချစ်တဲ့သူတွေပဲကျွန်တော်စန္ဒာနဲ့အညီစန့်ကျင်မဲ့လုပ်တဲ့သူတွေအားလုံးဟာကျွန်တော်မုန်းတဲ့သူတွေပဲလာတယ် This is the criteria in the material world နော်ဒါကဘာကြီးပါမိဘတွေကြတော့သားသမီးကိုချစ်တဲ့အခါမှာမိဘတွေကြတော့နော်ဒီချစ်ချင်းမေတ္တာတွေအားမှာမိဘမေတ္တာအမြင့်ဆုံးအစ်မှာရှိတော့ဆိုသူတို့ကတော့သားသမီးဆိုရင်ဘယ်လိုပဲဖြစ်အနွန်တာခံတယ်သူကအနစ်နာခံပြီးချစ်တတ်တယ်မိဘကြတော့အနစ်နာခံပြီးချစ်တယ်သူကဟောရိုင်းရိုင်းဆိုင်ဆိုင်ပြောရင်လည်းမမူဟောဒုက္ခပေးရင်လည်းမမူနော် they have a spray special ဆိုတော့ဂျာယရှိစီတရာလို့ဆိုတာလုံးမန်ကြီးကြီးအဲ့တော့ကျွန်တော်တို့ကလောကမှာဘာကြောင့်အဲ့လိုချစ်တတ်ကြတာလဲစဉ်းစားဘူးလားWhy we are looking for love? No, ဘာကြောင့်ဒီမေတ္တာကိုခိုလုံပြီးတော့လုံခြုံမှုခံစားရတဲ့ဥစ္စာ No, မေတ္တာကိုကျွန်တော်တို့မှတရားအောင်ချစ်တဲ့လူရှိရင်ကျွန်တော်စင်ရဲစေပါဖြစ်တယ်ကျွန်တော်လုံလုံခြုံခြုံရှိတယ်ကျွန်တော်ကိုကျွန်တော်ဘယ်လိုခံစားရလဲ I'm safe No, ဘယ်လောက်ဒုက္ခရောက်နေပါစေလို့ဘလောက်ဒုက္ခရောက်နေပါစေ။နော်ဘလောက်အခက်ခဲဖြစ်နေပါစေ။နော်ကျွန်တော်ငါတို့အတူတူတာငါတို့တယောက်ချစ်ကြတယ်ငါတို့အတူတူဒီအလုပ်ကိုလုပ်ကြမယ်လို့ဆိုရင်တို့ဘာမှဒီအခက်ခဲတွေကိုတို့လုံးဝမစင်စားဘူး။ဒါပေမဲ့ဒုက္ခခံဖို့အဆင်သင့်ရှိတယ်။ဒါပေမဲ့တစ်ခုခုဖြစ်သွားပြီဆိုတဲ့အချိန်ကျရင်မင်းဘယ်သူလဲငါဘယ်သူဒါနဲ့ခုတ်လိုက်မှာ။ဆိုတော့ဘာကြောင့်များကျွန်တော်တို့ကအဲ့ဒီနော်ဒီချစ်ချင်းမေတ္တာကိုအဲ့လောက်ငတ်နေကြလဲ။ Why?လူတိုင်းဟာလောကမှာရှိသမျှလူတိုင်းဟာချစ်ချင်းမေတ္တာငတ်နေတဲ့သူတွေပဲဟုတ်တယ်။ဒါကြောင့်လဲဒါအဲ့ဒီလျှို့ဝှက်ချက်ကိုတည်တဲ့လူတယောက်ကချစ်ချင်အောင်ဆောင်ပြီးလူတွေကိုမလုပ်တာလဲအလွဲသုံးစားလုပ်တာ။လူလေတွေအားလုံးဟာနော်တခြားလူကိုမလုပ်လဲချစ်ချင်အောင်ဆောင်ပြီးတော့နော်သူ့အလွဲသုံးစားလုပ်တာ exploit လုပ်တာ။လူကျင်တာရအောင်ယူလိုက်။မင်းကလေးတွေကိုယောက်ျားလေးတွေကချစ်ချင်အောင်ဆောင်ပြီးတော့ကာမကိုယူလိုက်တာ။နော်နေငါကဘာမှအချက်အခုကတတ်သွားတယ်ဆိုရယ်ယောက်ျားလေးကအဲ့လိုကောင်ဖြစ်ရမယ်လေသူကနော်ချစ်ချင်အောင်ဆောင်ပြီးတော့မှနော်ကာမကိုရအောင်ယူလိုက်တယ်နော်မတော်တဆခလေးရလာတဲ့အခါကျတော့နော်တပ်ပစ်တဲ့အစင်တိဟုတ်ကဲ့ဒါနော်ဒီဒါပေမဲ့လူတွေအားလုံးကအဲ့လိုမျိုးလိမ့်နေတဲ့ကျွန်တော်မင်းကပြောတယ်မလားကျွန်တော်တို့ဟန်ဆောင်တာကိုကြိုက်တယ်လောကရဲ့နေရာမှာလူတွေလိုတာနဲ့ပိုပြောတာကိုကြိုက်တယ်ကျွန်တော်တို့ရဲ့သဘာဝဖြစ်နေတာ။ဟောသူ့ကိုချစ်ချင်ဆောင်တဲ့သူကိုတကယ်ချစ်တယ်လို့ထင်တယ်။တကယ်ချစ်တဲ့သူကို तू ချစ်တယ်လို့မထင်ဘူး။ကြည့်လေမိဘတွေကိုကာပြန်ပြီးယောက်ျားနောက်လိုက်ပြေးသွားတဲ့သူတွေ။ဟုတ်လား။ဟောမိဘတစ်လုံးကြည့်လိုက်လို့ကာပြန်ပြီးတော့ယောက်ျားနောက်လိုက်တော့အဲ့တော့ဒီချစ်ချင်းမေတ္တာရဲ့ဒီကဘာမှာရှိတဲ့လှည့်စားမှုကအင်မတန်ကြီးမားတယ်။ဟောဒါပေမဲ့အခုနပြောတဲ့ကျွန်တော်ဘာကြောင့်အချစ်ခံဘာလို့လဲဆိုရင်အချစ်ခံခြင်းနဲ့သူဟာကျွန်တော်လူပဲမဟုတ်ဘူးနော်ခွေးလေးတွေလည်းအချစ်ခံခြင်းနဲ့စင်လေးတွေလည်းအချစ်ခံခြင်းနဲ့
နော်အခုအိန္ဒိယမှာဟိုနော်ဒီလော့ခ်ဒေါင်းဖြစ်နေတဲ့ချိန်မှာနော်ဗီဒီယိုတစ်ခုတအားနာမည်ကြီးနေနော်အမျိုးသမီးတယောက်ကနော်နွားနော်နွားတကောင်အိမ်မှာလာပြီးခိုင်းစားနေကြထင်ပါလေနော်အဲ့တော့အဲ့ဒီအမျိုးသမီးကအင်းအောင်ရှင်အမျိုးသမီးပဲနော်နွားမလေးတကောင်ပေါ့အများနဲ့လာစားနေတယ်ဆိုတဲ့အခါကျတော့ तू ကမလာတာ၃ရက်ရှိပြီထင်ပါတယ်ကြည့်ရလားအမျိုးသမီးက तू ကမင်းငါမခေါ်ဘူးမင်းကစကားပြောဦး तू မလာနဲ့တော့နော်ပြောပြီးတော့မှအိမ်ချစ်ထွက်ထိုင်တာနော်နွားလာပြီးသူ့ခေါင်းလေးနဲ့ပို့ပြီးတော့ချော့နေတာလေနော်အဲ့ဒီဗီဒီယိုဗိုက်ရယ်ဖြစ်နေတန်းနဲ့ချီပြီးလူတွေကြည့်နေကြတယ်နော်ဒီနွားကတကယ်လားပြောဒီနွားလေးဟာသူကသူ့လမ်းဘေးမှာရှိနေနွားအဲ့ဒီအိမ်မှာလာပြီးစားနေကြနော်ဒီအမျိုးသမီးနဲ့တန်ဟောစင်ရှိနေတာပေါ့ချစ်ချင်းမြတ်တာဆိုတာဒီတန်ဟောစင်ဖြစ်နေဆိုတော့ तू ကစိတ်ဆိုးသွားတယ်နေ့ရက်တည်းမလာတော့စိတ်ဆိုးသွားဒီအမျိုးသမီးကစိတ်သွားမလားမလားနဲ့ဟောက်တယ် तू ကနေ့မခေါ်ဘူးနေ့နဲ့စကားမပြောဘူး तू ကပြောတဲ့အခါကျတော့ထိုင်တဲ့ကနွားလေးကပါလေခေါင်းလေးနဲ့လာပြီးပုတ်တူချော့နေလာပြီးတော့ဆိုဒီချစ်ချင်းမြတ်တာဆိုတာဒီလူတွေမှာပဲရှိတာမဟုတ်ဘူးတိရစ္ဆာန်မှာလည်းရှိတယ်နော်ဟိုဒီအခုဒီအိန္ဒိယမှာပဲချက်တက်တကောင်ငငယ်လေးလမ်းပြောက်ပြီးလာတဲ့ခါချက်တက်ကလေးကနော်ဒီနွားမလေးဟာဒီချက်တက်ကလေးကိုတနာလို့ဆိုပဲနွားနှုတ်တိုက်ထားတာကွာငငယ်တော့နော်ချက်တက်နဲ့နွားဆိုတာမိတ်ဆွေမဟုတ်ဘူးနော်ဒါပေမဲ့ဒီနွားမကြီးဟာဒီချက်တက်ကိုသူနွားနှုတ်တိုက်ထားနော်ဒီချက်တက်ကကြီးလာတဲ့အခါကျတော့တော်တယ်ပြန်သွားလိုက်ဒါနဲ့မကြာခဏဆိုလိုလာပြီးတော့ဒီချက်တက်ကမလုပ်နဲ့ညမှာလူတွေအကုန်လုံးအိပ်ပြီးလို့ဆိုရင်အဲ့ဒီနွားမနဲ့အတူတူလာပြီးနေတယ်အဲ့နွားမရဲ့ရင်ခွင်ကြားထဲမှာတိုးပြီးဒီကောင်အိပ်ရေးစစ်စစ် So how it is possible နော်အသိဉာဏ်ရှိလို့ချစ်တာမဟုတ်ဘူးချစ်ချင်းမြတ်တာဆိုတာဟာတက်ရှိတိုင်းကလိုတဲ့အရာဟုတ်တယ်နော်တက်ရှိတယ်နောက်ဆုံးတစ်ပင်ကိုတော့မှတဲ့ချစ်ချစ်ခင်ခင်လေးပြောပြီးရေတပိုင်လောင်းရင်ကောင်းကောင်းတီးပွင့်ပေးတယ်လို့ပြောတယ်နော်ကောင်းကောင်းပွင့်ပေးနော်ငါကောင်းကောင်းရေလောင်းပေးမယ်နော်နော်နေငတ်တယ်မဖြစ်စရာဘာညာပြောပြီးတော့သူ့ကိုမျက်နှုတ်ပေးမယ်ဘာလုပ်ပေးမယ်ဆိုရင်အပွင့်များများပွင့်ပေးတယ်ဒါသိပ္ပံပညာစမ်းသပ်တာကျွန်တော်ဒီလိုဒီတိုင်းပြောနေတာမဟုတ်ဘူး It is being experimented နော်ဆိုတော့ဘာကြောင့်ဒီဥစ္စာကကျွန်တော်တို့အထဲမှာဒီမေတ္တာငတ်နေရတာဘာကြောင့်လဲဘာကြောင့်လဲလို့ဆိုရင်တော့ခုနကပြောရဲ့ခုနခြေခုနနွားကလေးရဲ့အဲ့ဒီအမျိုးသမီးရဲ့တော့ခြင်သေးရဲ့တော့ဒီနွားကလေးဒီတသိရဲ့နွားကလေးရဲ့တော့ဒီဥစ္စာတွေအလုံးဟာဘာကြောင့်အဲ့လိုဖြစ်ရလဲလို့ဆိုရင်တော့ဒါခန္ဓာကိုယ်နဲ့မဆိုင်တဲ့အတွက်ကြောင့်တော့ချင်းသေးဆိုပေမဲ့ကြားဆိုပေမဲ့သူ့မှာလည်းချစ်တတ်တဲ့စိတ်ရှိတယ်။ကြက်ကလေးဆိုလည်းသူ့မှာချစ်တတ်တဲ့စိတ်မေတ္တာစိတ်ရှိတယ်။နော်ဒီမေတ္တာစိတ်ရှိတယ်။နော်ဒီကျွန်တော်လမ်းလျှောက်သွားဆိုမှခွေးမလေးတကောင်တွေ့တယ်။နော်ကလေးတွေမွေးထားပြီးတော့မှ तू ကနော် तू ကတော့ပိန်ပိန်လေးပဲအစာမစားလို့နော်ကလေးတွေကမှထိုင်ပြီး no type နော်အကုန်လုံးကျွန်တော်လမ်းလျှောက်သွားပြီဆိုရင်လူစိမ့်လာပြီဆိုချက်ချင်းသူ့ကိုမောင်းထုတ်ပြီးတော့အထဲမှာပြန်ထည့်သိမ့်ထား They also love သူလည်းချစ်တယ်ဆိုဘာကြောင့်လဲလို့ဆိုရင်ခန္ဓာကိုယ်ဘယ်လိုပဲဖြစ်ပြိဆိုင်ရဲ့ခန္ဓာကိုယ်ဖြစ်လူခန္ဓာကိုယ်ဘဲခန္ဓာကိုယ်ကျွန်တော်တို့အားလုံးကအချစ်ငတ်နေကြတယ်မေတ္တာငတ်နေကြတာဘာကြောင့်လဲကျွန်တော်တို့ဟာဘုရားရှင်ရဲ့အင်မတန်ချစ်ချင်းမေတ္တာအောက်ကနေကွဲပြီးတော့ဒီကိုရောက်လာတဲ့အကြောင်းဖြစ်တယ် Now we are separated from the Lord. အဲ့တော့ချစ်တော့ချစ်ချင်တယ်ဘသူ့ချင်မှမသိဘူး။သူ့ချင်ငါ့ငါ့အတွက်အကျိုးရှိဘသူ့ချင်ငါမေတ္တာရမလား။သူ့ချင်မေတ္တာရမလား။သူ့ချင်မေတ္တာကျွန်တော်တို့တဘောတစ်ခုလုံးမလုပ်နဲ့။ဒါပဲရှာနေတာ။နော်အတက်ကြီးတော့လည်းမြီးတွေကိုချစ်ရမလား။မြီးတွေကိုချစ်မယ်။နော်တယောက်ကိုချစ်ရမှာတယောက်ကိုလှုပ်ပေးရမှာ။အဲ့ချစ်တယ်ဆိုတဲ့နောက်ကမှဘာပါသွားလဲ။သူ့တို့တခုခုလှုပ်ပေးချင်တော့လားသူ့တို့တခုပေးချင်တာသူ့တို့တခုကြွေးချင်တာအဲ့ဒါချစ်ချင်းမေတ္တာရဲ့နောက်မှာပါသွားတဲ့ဥစ္စာအဲ့ဒါဘာလို့ခေါ်လဲအလုံးကြွေးလို့ခေါ်တယ် စ
service. နော်မိမာတွေဘယ်တော့မှမောသွားလို့ဆိုတာမရှိဘူးနော်နော်အမေတွေဆိုတာအမေတွေအဖေတွေဆိုတာဒီကရန်ပြောရင်အလကားရတဲ့နော်ဒီကလေးပြောရင်အလကားရတဲ့အလုပ်သမားတွေကြိုက်တာခိုင်းလို့ရတယ်နော်မိမာတွေကိုစဉ်းစားကြည့်လေနော်အခုတော့မှအမေရေတစ်ခွက်လောက်မပြောဘူးလားဒီကမှာခိုင်းရမယ့်အနေထားမဟုတ်ဘူးနော်ကျွန်တော်ကဒီရွယ်ရောက်နေပြီကျွန်တော်အမေကအသက်ကြီးနေတယ်ကျွန်တော်သူ့ရေတစ်ခွက်လောက်ပေးရမုန်းနော်နော်ရေတစ်ခွက်ကိုမတောင်းရင်အမေကစိတ်ဆိုးသွားနေတယ်သူကငါ့ကိုတောင်းလေငါရှိနေပါပဲနင်းကလည်းဘာခါဆရာလို့လဲသူကလုံပါဒီခါကျရင်နော်မေတ္တာရဲ့နောက်မှာပါလာတယ်အလုံကျွေးဆိုတာပါလာတယ်ဒါကတ်နေတာတကူပဲနော်ချစ်ချင်းမေတ္တာရဲ့အနောက်မှာအလုံကျွေးဆိုတာကတ်လာတယ်လူတယောက်ကိုချစ်လာတယ်ဆိုတော့သူ့ကိုလုံပေးချင်တာဘာလုံပေးရင်ကောင်းမလဲသူစိတ်ချမ်းသာအောင်ဘယ်လိုထားရင်ကောင်းမလဲ This is အဲ့ဒီအထဲတွေကဒီပင်းပြတဲ့ဒီဆန္ဒရှိနေဆိုတာဘာကြောင့်လဲကျွန်တော်တို့ဟာဘုရားရှင်ကအင်မတန်ချစ်တဲ့ဘုရားရှင်ရဲ့မေတ္တာကိုပဲမျောလင့်နေတဲ့သူတွေဖြစ်တဲ့အတွက်ကြောင့်ဖြစ်တယ်။နော်ဒီမေတ္တာငတ်နေတဲ့ဥစ္စာဟာနော်တခြားဘာပဲလုပ်လို့ဘသူ့ကိုပဲချစ်ချစ်ပြည့်သွားမှာမဟုတ်ဘူး။ဘုရားရှင်ကိုချစ်လိုက်ရတယ်ဆိုဘုရားရှင်နဲ့ထီးတွေ့လိုက်ရတယ်ဆိုမှအဲ့ဒီမေတ္တာပဲဖြစ်သွားမှာ။ငြိမ်သွားမှာသူကငြိမ်သွားမှာအဲ့ဒီနေရာမှာ။နော်ဘုရားရှင်ကကျွန်တော်တို့ကိုချစ်တယ်ဆိုတာအဲ့ unconditional နော် unconditional love လို့ခေါ်တယ် unconditional love ဆိုတော့ဘာမှတော့မရှိဘူးဒါ unconditional ဆိုတာအကြောင်းမရှိပဲချစ်တာလေဘာအကြောင်းမှမရှိဘူးနော်အကြောင်းရှိပြီးချစ်တဲ့ချစ်ခြင်းဟာမမှန်ဘူးအကြောင်းမဲ့ချစ်ခြင်း costless love ဘာမှမဟုတ်unconditional love thee that is true love no အကြောင်းမရှိအောင်ဘာကြောင့်ရှိလဲမသိဘူးယာကျွန်တော်သူ့ကိုပဲเนาะเนาะဒီလောကမှာအဲ့ဒါတအားရှားတယ်เนาะကျွန်တော်ကသူ့ကိုပဲတွေးချင်နေတယ်တော်တော်သူ့ကိုချစ်တယ်ဆိုရင်အဲ့တွေးချင်တာဘသူဆန္ဒဖြစ်သွားရလဲကျွန်တော်ဆန္ဒဖြစ်သွားပြီအဲ့ဒီမှာလဲကျွန်တော်ဘက်ကเนาะကျွန်တော်ဘက်ကဆန္ဒရှိနေပြီ true love ဆိုတော့ကျွန်တော်ဘက်ကဘာဆန္ဒမှမရှိဘူးthe developed in such a way no eri ကျွန်တော်တို့အားလုံးဟာအဲ့ဒါငတ်နေတဲ့အတွက်ကြောင့်ဒီလောကမှာကျွန်တော်အဲ့ဒါကိုလိုက်ရှာနေကြတာ no ဒါကိုလိုက်ရှာနေကြတာဘသူပဲဖြစ်ဖြစ် no နောက်ဆုံးမှာဘယ်တော့ပြောလဲလို့ဆိုရင်ဒီတထေးကြီးတွေဟာတဲ့ no တထေးကြီးတွေဟာအိမ်မှာသူတို့ယူရမယ့်လူမရှိဘူးတထေးဆိုတဲ့လူတွေလေเนาะဒါသူတို့စစ်တမ်းလောက်တာသူလစ်လာထားတယ်အိမ်မှာပတ်စံတအားချမ်းသာတဲ့အခါကျတော့ပတ်စံနေပေးထားတယ်ဘာလို့လဲညာလို့သူအိမ်မှာသူ့ဘဝဟာတကယ်တမ်းပြောရင် drive ပဲ၆တွေ့တယ်ဟိုစင်းရသားတယောက်ရဲ့ဘဝလိုတော့မှသူ့မှာမေတ္တာလုံခြုံမှုမရှိဘူးလေတထေးတွေရဲ့ဘဝမှာအလုံးမပြောတချွတ်တထေးတော်တော်များများပေါ့အဲ့ဒါကြောင့်သူတို့ကဘာလို့ထားလဲเนาะမိမပြက်တွေကိုထားထားကြတယ်ယောက်ျားလေးနော်သူတို့ကိုတခုခုလှုပ်ပေးဖို့နော်သူတို့ချစ်ဟန်ဆောင်ပြီးတော့မှနော်ချစ်ပေးဖို့ဆိုတာကိုအဲ့ဒီဟာကိုလိုချင်လို့မလုပ်ထားလဲသူတို့စီမှာတွားကြတာလေ otherwise they don't have that in their houses ဆိုတော့ကျွန်တော်တို့အားလုံးဟာလောကမှာရှိသမျှလူတွေအားလုံးဟာမေတ္တာငတ်နေသူဖြစ်တဲ့ဘာကြောင့်လဲအဲ့ဒီမေတ္တာအကြီးဆုံးပုဂ္ဂိုလ်နဲ့꿰ပြီးတော့ဒီနေရာကိုရောက်နေတဲ့အတွက်ကြောင့်ဖြစ်တယ်ဒါကြောင့်ပရောဖက်ကမပြောလို့ဘာသာရေးဆိုတာဘာလဲလို့ဆိုရင်ဘာသာရေးဆိုတာတခြားဘာမှမဟုတ်ဘူးတဲ့ဘုရားရှင်ပေါ်မှာချစ်ချင်းမေတ္တာဖွံ့ဖြိုးလာတယ်ဆိုရင်အဲ့ဒါဘယ်လိုပဲဖြစ်ဖြစ်အဲ့ဒီဘာသာရေးဟာကောင်းတဲ့ဘာသာရေးပဲဖြစ်တယ်တခုခုလိုချင်လို့မဟုတ်ဘူးတော့ကျွန်တော်ပြောတာကျွန်တော်ဘုရားကိုဆုတောင်းလိုက်တယ်ဒီဆုတောင်းပြည့်သွားတယ်တော့ကျွန်တော်ဘုရားကိုချစ်တယ် this is condition တော့ဒါကျွန်တော်တို့ရဲ့ constitution position လည်းဟုတ်တယ်အော်ဘုရားရှင်ခြေတနေမှာဘုပွင့်တော်မူတဲ့အခါမှာ तू ကဒီလိုရှိတယ်ဒီဥစ္စာကဒီမှာပရုပ္ပတ်ရေးထားတယ်ဘယ်လိုအခြေအနေလဲလို့ဆိုရင်တဲ့နော်ယောမံပရှတိသရတသရမ္ကြမိပရှတိတသျဟံနပရှတိစัจ္ဇမေနပရှတိအဲ့ဒီနေထား तू ဘာကိုကြည့်ကြည့်နော်
အဲ့ဒီမှာဖရာကိုမြင်နေတာသူချစ်ဆိုးကိုအဲ့မှာမြင်နေတာနော်အဲ့ဒီဖရာရှင်ရဲ့အထဲထဲမှာလဲအကုန်လုံးကိုမြင်နေတာလေဒါအားလုံးကဖရာရှင်ရဲ့နော်အထဲမှာပဲရှိနေဆိုအောင်မြင်နေတာ तू ကအဲ့ဒီဟာ develop ဖြစ်လာတာနော်ဒါကြောင့်ဗြဟ္မစမိသာပါပရေမံဇနာချူရီတာဘက်တိဝိလောချနေနာशांता सदैव हृदयेषु विलोकयान्ति यं श्याम सुंदरम अचिंत्य गुणा स्वरूपम गोविंदमादि पुरुषम तमहं भजामि एंदो लुये मेलों मा रे प्रेमं जना चुरिता भक्ति विलोचनेन मेलों मा तू आ मित्ता सोले मेच्छे लेन लाइदा ना भया ရှင် को चिचिन सोले ना मेच्छे लेन लाइदे खा मा रे နော်ဘုရားရှင်ကိုချစ်တဲ့မေတ္တာသူ့အထက်မှာဖွံ့ဖြိုးလာတဲ့အခါမှာနော်ဘယ်လိုဖြစ်လာလဲကျွန်တော်ပြောတာဒါဟိုတကူကောင်းဆန္ဒမဟုတ်ဘူးတော့ဒီလောကမှာရှိတဲ့အတုအယောင်မေတ္တာတွေအားလုံးဟာသူ့ရဲ့အရှိမှာနော်အရသာမရှိဘူးဖြစ်သွားလာတယ်အဲ့ခါကျရင်သူ့မြင်လာတာနော်ငါ့ကိုချစ်တဲ့ဆိုတာငါစီရတကူကူပြောင်းလဲလို့ပဲဟုတ်တယ်သူသိလားအဲ့ဒီခါကျတော့ငါလဲသူ့ကိုချစ်တယ်လို့ပြောနေတယ်ဆိုတာသူ့စီကတခုခုငါလိုချင်လို့ပဲဟုတ်တယ်ဆိုသူသိလာတယ်။နော်အဲ့ဒီကမှာဘုရားရှင်ရဲ့ဒီမေတ္တာနှလုံးသားထဲမှာဖွံ့ဖြိုးလာတဲ့အခါမှာတဲ့။နော်ဒါနဲ့ပတ်သက်ပြီးပရုပတ်ကနော်ဘက်တိစီဇန်သမားရာဇကနော်ပုံမြင်တဲ့ပုတ်ပြောပြဘူးတယ်။နော်ဒီဟာကိုတရုတ်ဖော်ဖို့နော်တရုတ်ဖော်ဖို့ပုံမြင်တဲ့ပုတ်ပြောပြဘူးတယ်။ဆိုဒီလူတယောက်ကနေတိုင်းမျက်စိမှာသွားပြီးရေချိုးတယ်သူကနော်နေတိုင်းမျက်စိမှာသွားပြီးဂင်းကမြတ်မှာရေချိုးတယ်အိမ်ပြန်လာတဲ့အချိန်နဲ့အဲ့မှာစာသူတစ်ပါးလည်းရေချိုးတယ်အများအားလာပြီးတော့နော် तू ကဂမန်ကဒါနဲ့နော် तू ကရေချိုးပြီးတာနဲ့နိုင်တကြီးကြီးနဲ့ပြန်မယ်ပြန်မယ်ပြန်မယ်အများအားစာသူကခဏထိုင်မှာတရားဆွေးနေဟောပြန်ပြန်ကျွန်တော်ပြန်မယ်ကျွန်တော်ပြန်မယ်ဘာလို့လဲလို့ပြောတဲ့ခါကျတော့အော်မိမကစောင့်နေမယ်ကျွန်တော်မသွားရင် तू အထမင်းမစားဘူး तू ကဘယ်သူလုပ်တယ်ကျွန်တော်ဟာအိမ်မှာကျွန်တော်ဘယ်လောက်ချစ်ကြတယ်ဘာညာပေါ့နော်ကျွန်တော်အဲ့အိမ်မှာနေတာအားစိတ်ချမ်းသာတယ်ကျွန်တော်တအားချစ်ကြတယ်ကျွန်တော်အဲ့ဒါကြောင့်အားလုံးကျွန်တော်အချိန်နဲ့လုပ်တာပေါ့နော်ဆိုတဲ့အခါကျတော့ဒီစာသူကဟုတ်လို့လားသေချာလားတဲ့နော်ချစ်ချင်းမေတ္တာဆိုရင်မသိလို့လားဘာလဲဆိုတော့သိလို့လားနော်သိလို့လားသိတာပေါ့ခါနော်ခင်ဗျားမသိဘူးခင်ဗျားဘုန်းကြီးဆိုစာသူဆိုတော့မသိပါနဲ့ခင်ဗျားတော့ဘယ်သူမှမချစ်ဘူးဟုတ်တယ်မလားနော်ကျွန်တော်တို့ကချစ်ချင်းမေတ္တာကိုသိတယ်ကျွန်တော်တို့ကနော် we know what is love နော်ဘဝမှာကျွန်တော်အချစ်နဲ့တိဆောက်ထားတာဘဝကိုအချစ်နဲ့တိဆောက်ထားတာကျွန်တော်တို့ကဆိုတော့ကောင်းပြီကောင်းပြီဒီလိုလုပ်အောင်လက်နော်တရက်ကြတော့စာသူကသူပြောင်းပြတော့မရဘူးခဏထိုင်ပြီးတရားနာဖို့ဆိုတော့မရဘူးမရတဲ့အခါကျစာသူကသူ့ဘာပြောလဲဆိုရင်နော်ဒီစေးလေးတလုံးငါပေးမယ်တဲ့မင်းအိမ်ရောက်ရင်အဲ့တော့ငုံလိုက်ငါလည်းဖြည်းဖြည်းမင်းနောက်ကလိုက်လာမယ်ပေါ့နော်ငုံလိုက်တဲ့အခါကျရင်မင်းကအပေါ်ရန်တတိလုံးဝမရှိဘဲနဲ့နော်အသက်ငွေ့ငွေ့လေးပဲကြာနေ깟ကြည့်လိုက်ရင်လူသေးကောင်လိုပဲမင်းလုံးဝတည်သွားလိုက်သူဖြစ်တာဖြစ်လိမ့်မယ်တဲ့နော်ဒါမှမဟုတ်ပူနဲ့ငါမှဖြည့်စေးရှိတယ်ပေါ့နော်မင်းအဲ့ဒါကိုတောက်ပြီးတော့လောကမှာမင်းကိုဘယ်သူအချစ်ဆုံးလဲဆိုတာစမ်းကြည့်အောင်ပေါ့ဒီနေ့နော်ဆိုတဲ့အခါကျတော့သူကောင်းပြီဆိုပြီးတော့အိမ်ပြန်ပြီးအိတ်ဆေးကိုတောက်လိုက်တော့လဲသွားတာတခါလေဟောလဲသွားအသက်မရှိတော့နော်တကယ်မှအသက်ကမန်းလို့မရအောင်နည်းနည်းလေးပဲရှူနေတာမှလူအားဖြင့်ကြည့်တော့တည်သွားပြီဒါကဆိုအဲ့လိုဖြစ်တဲ့အချိန်မှာတအိမ်လုံးကငိုကြလာအဲ့မှာနော်အဖေလည်းငိုတယ်အမေလည်းငိုတယ်ညီကိုတွေလည်းမောင်နှမတွေလည်းငိုတယ်နော်အကုန်လုံးမိန်းမလည်းငိုတယ်အကုန်လုံးဩနော်ကျွန်တော်တခါလေးအတုဝသွားရင်တွေ့ရတယ်မလားနော်ဖေယားသူ့ကိုဘာလို့ခေါ်သွားတာလဲသူ့နေရာမှာကျွန်တော်ကိုခေါ်သွားပါလားဘာညာနဲ့ပြောပြီးငိုတဲ့လူတွေရှိတယ်နော်နော် they are crying like that နော်ကျွန်တော်တို့အချစ်ဆုံးဟုတ်တယ်ဒီသားကကျွန်တော်ယောက်ျားကိုဘာလို့ခေါ်သွားမလဲ everybody is crying နော် crying ဆိုတဲ့အခါကျတော့ဟိုစာသူကအနောက်ကရောက်လာတယ်ရောက်လာတော့နော်ဘာဖြစ်ကြလဲဆိုအခုပဲမြစ်စိတ်မှာသွားပြီးရေချိုးပြီးပြန်လာတယ်တဲ့အခုပဲတည်သွားပြီးတယ်သူကနော် he died just now he died ဆိုစာသူကပြောတယ်ဘာလို့လုံးမလဲဆိုတော့နော်နော်စာသူကြီးတို့ကတကိုးကြီးတယ်ပေါ့ပြန်ပြီးသူ့ကိုအသက်ရှင်အောင်လုပ်ပေးပါတော့တေချာလားပေါ့ပြန်အသက်ရှင်အောင်တော့တေချာတယ်သူ့အသက်ရှင်အောင်ပဲလုပ်ပေးပါတော့အသက်ရှင်ရပြီ
ဘာပဲပေးရပေးရကျွန်တော်တို့ပေးမယ်အသက်ရှင်အောင်လုပ်ပေးပါဘူးအသက်ရှင်ရမယ်နော်ဆိုတဲ့အခါကျတော့စာသူကပြောတယ်အသက်တစ်ချောင်းကထွက်သွားပြီးရင်တဲ့သူ့နဲ့အသက်အစားထိုးမှဒီအသက်ပြန်ရှင်လာမှာပေါ့အဲ့တော့ခင်ဗျားတို့အစီအစဉ်တော့ထိုင်လိုက်နော်မညီကိုမောင်မလည်းရှိတယ်ဟင်အဖေမလည်းရှိတယ်မိန်းမလည်းရှိတယ်အားလုံးရှိတယ်ဟုတ်တယ်မလားသူအစီအစဉ်တော့ထိုင်လိုက်အစီအစဉ်ထိုင်ပြီးတော့သူကိုစားဘူးသူတိမ်မလဲပေါ့နော်အသက်တစ်ချောင်းပေးမအသက်တစ်ချောင်းရမယ်အဲ့တော့ခင်ဗျားတို့အစီအစဉ်ထိုင်ပြီးပြန်လာခဲ့နော်ကြုတ်ဒီမှာပဲစောင့်ဆိုဟိုသူကဒါအကုန်လုံးကြားနေတာနော်အဲ့မှာလဲနေသူအကုန်လုံးကြားနေသူအသက်မရှိတော့သူသတိရှိနေတယ်အကုန်လုံး he was listening everything ဆိုတဲ့ခါကျတော့နော်သုံးစားအတိုင်းပေါ့နော်ဒီကောင်လေးရဲ့အဖေနဲ့အမေကနော်အခန်းထဲဝင်သွားပြီးတော့ဗာပြောလဲဆိုရင်ချွေးမောင်းတေးခိုင်းရင်မကောင်းဘူးလားပေါ့သူကဟမ် they discuss နော်ချွေးမတေးသွားရင်ချွေးမကိုတေးခိုင်းလိုက်မယ်နော်သူကအိမ်မှာအငယ်ဆုံးလည်းဟုတ်တယ်ပြီးတော့ဒါအသက်ပြန်ရှင်ရင်ချွေးမနောက်တော့အသေးရမှာပဲပေါ့ချွေးမကိုတေးခိုင်းလိုက်မကောင်းဘူးလား discuss လုပ်ဟောချွေးမလည်းအထက်မှာသွားပြီးတော့ဗာစစမ်းလဲဆိုတော့နော်ဒီအဖိုးကြီးနဲ့ဖွားရအသက်ကြီးပြီပဲဟုတ်တယ်မလားသူတို့လောကကိုမြင်ပြီးသားနော်သူတို့လောကမြင်ပြီးသားဆိုတဲ့အခါကျတော့သူတို့နှစ်ယောက်တည်းတယောက်သိရင်ကောင်းတာပဲမဟုတ်လားအဖိုးကြီးကကြမ်းမိုက်လည်းသိကောင်းတာမဟုတ်စီကြိုလည်းရှိတယ်တွေးတိုးလည်းရှိတယ်အဖိုးကြီးသိလိုက်ပြီးပြီသားနော် so everybody was discussing like that ဟိုညီကိုမောင်နှမတွေကတော့ဗာပြောလဲအဲငါတို့နဲ့မဆိုင်ဘူးဒီကိစ္စသူမှမိန်းမရှိတဲ့ဗာရှိတယ်နော်ငါတို့မပါဘူးဒီကိစ္စနော်ငါတို့မှငါတို့မိသားစုရှိတယ်ငါတို့ family ရှိတယ်ငါတို့ကအေးစစ်စစ်ပဲနော်ဆိုတဲ့အခါကျတော့ဘယ်လိုမှညှိလို့မရအောင်လုံးချင်းပလေးနေကြတယ်နော်ဟောပေးနေမိရလဲချွေးမအောင်ဟေးနင်းသေးဟောလဲခမအဖိုးကြီးပဲခမအသက်ကြီးပြီခမသေးနော် just the all start fighting ဆိုတဲ့အခါကျတော့စာသူကြီးကကဲကဲကဲနင်းနင်းနင်းခမတို့အသက်မပေးခြင်းနဲ့နေကျွန်တော်ပဲပြန်ပြီးတော့သူ့ကိုတခုခုစီစဉ်လိုက်မယ်ဆိုပြန်နှုတ်ပေးလိုက်တာနော်ပြန်နှုတ်ပေးတဲ့အခါ then he realized နော်ကျွန်တော်ရဲ့ဒီလောကမှာရှိတဲ့ချစ်ချင်းမေတ္တာဆိုတာနော်အစစ်မှန်တကယ်မှာရှာလို့မရဘူးကျွန်တော်တို့ခံရတာပဲများတယ်ဘယ်သူ့ပုံပဲယုံကြည်မှုထားလိုက်ချစ်လိုက် तू ဟာနော်ဒီလောကရဲ့နိယာမဘယ်လိုရှိလဲလို့ဆိုရင် तू ဟာ it's very strange this world is very strange နော် तू ဟာကျွန်တော်ဘလောက်ပဲလူတယောက်ကိုမေတ္တာထားတာ तू ကျွန်တော်ကိုမေတ္တာတရားကနေပြန်ထားဖို့ဆိုတာမျှော်လင့်လို့မရဘူး this is not possible in the world နော်ရှင်လပရုပတ်ကအဲ့မှာလဲနော်အဖြစ်အပျက်တစ်ခုပါပြောပြတယ်လို့ဆိုရင်နော် there was a king နော်ဘယင်းတစ်ပါးရှိတယ် तू မှမိဖုရားပေါင်းမျောင်းများဆိုတာရှိတယ် तू ကနော်ဒါမဲ့အဲ့မိဖုရားအထွေးဆုံးလေးကို तू အစ်ဆုံးအသက်ပေးပြီးချက်တာ तू ဘာလို့ခြင်းလဲဒီမိဗျာနော်အသက်ပေးပြီးချက်တာဘာမှမသူမရှိရင်တည်သွားမယ်အဲ့လောက်ဒီမိဗျာကိုအထွေးဆုံးမိဗျာကိုတအားချက်တယ်နော်ဆိုတော့တရကြတော့နော်ဒီနော်မုတ်ဆိုးတယောက်ကနော်ဒီနော်ဒီဟိုပါပေါ်ထဲမှာတွားရင်းနဲ့အင်မတန်မွေးကြိုင်တယ်အင်မတန်မှနော်အဝေးရတဲ့အနှံ့ရနဲ့တရတိတလုံးရတယ်သူကနော်တရတိတလုံးရတဲ့အခါကျတော့နော်ဒီတရတိကိုသူကဒါတော့ငါမစားထိုက်ဘူးပေါ့ငါဘယင်ကိုပဲဆက်တာမဆိုလို့ဘယင်ကိုလာပေးလိုက်တာဘယင်ကိုလာပေးလိုက်တဲ့အခါကျတော့ဘယင်ကဟာအဲ့လောက်ကောင်းတဲ့တရတိပေါ့နော်ဆိုလူတွေကအကောင်းဆုံးတစ်ခုရရင်သူတို့ဘာကိုသတိရလဲသူတို့အချစ်ဆုံးကိုသတိရတယ်နော်ဟာဒါငါအဲ့ဒီမိဖုရားကိုကြွေးရရင်ဘယ်လောက်ကောင်းမလဲဘယ်လောက်ပျော်မလဲဘယ်သူကပို့ပြီးချစ်လာမယ်ပေါ့နော်ဆိုပြီးတော့ငါဘယ်သူ့ကိုကြွေးလိုက်လဲအဲ့မိဖုရားအထွေးဆုံးကိုကြွေးပလိုက်တာနော်နင်စားတော့ပေးလိုက်တာပြန်စားမယ်စားမယ်တဲ့နော်ကျွန်မဗိုက်ဆိုင်စားလိုက်ဒီမှာထားသွားတယ်နော်ထားတော့ဘယ်ဟုတ်မလဲအဲ့ဒီမိဖုရားကိုဘယင်ကအချစ်ဆုံးဒါပြန်အဲ့ဒီမိဖုရားမှာသူ့အချစ်ဆုံးနောက်တစ်ယောက်ရှိတယ်ညာညာဘယ်သူမှမရှိရချင်းနောက်တော့ပေါ်တက်လာတဲ့တယောက်ရှိတယ်နော်တောင်းတောင်းမောင်းမောင်းတကယ်နော်ဘယင်ကအသက်ကြီးကြီးဆိုသူမချစ်ဘူးနော်တောင်းတောင်းတော့တယောက်ရှိတဲ့အခါကျတော့
तू आ रहे ना ऐ ऐ ठाउं ठाउं मम्मा ना ऐ जाऊँ को तो क्या रहा प्यों ऐ नानो मालो लोग ने डूबे ना तू तू आ बाले ऐ ती उपी लेगा ना फूई गाँव पी दो आ रहे वो ना ना रो पैसा ये मिले वो ना न्यू अच्छे सोच रहे न्यू ट्रेट हार हारा ना न्यू साफ़ ही हो सानो तू पी लेगा โหก็ว่าแหละเนาะดีเนาะดีมีบียาโกฉิดเลยဆိုတော့ဆိုတော့သူကလည်းသူอ่ะတကယ်တရားငယ်လုံးฉิดတာမဟုတ်ဘူးသူอ่ะမိဘရားစီอ่ะဘာတင်냐တွေရနေတာအကုန်လုံးရနေတော့သူอ่ะချက်ချင်းအောင်ဆောင်နေတာเนาะသူฉิดတာနောက်တာအပြတ်မတရားရှိနေအဲ့မှာဟမ်သူฉิดတာနောက်တာအပြတ်မတရားရှိဒီကတော့เนาะနာမကလေးပေါ့အပေါ်ရံအတွက်ထားထားတာဒီတယောက်ပေါ့เนาะနောက်တာတယောက်သူ့မှာရှိနေเนาะအဲ့တော့သူကဘာလို့လဲเนาะအေးငါစားမယ်ဆိုပြ
နော်ကားကြီးတဲ့အပြတ်မှာကြည့်လိုက်တဲ့ခါကျတော့နော်ကားကြီးတဲ့ဆိုတာတိတဲ့တိုင်းပဲလေ तू ကားကြီးတဲ့ကို तू ကချစ်နေတာကားကြီးတဲ့ဘယ်သူချစ်မှာလဲအပြတ်မှာဘယ်သူချစ်မှာလဲ तू ကသူဘယ်သူမှမချစ်ဘူးဘလောက်ကနော် तू ကပတ်ဆိုင်ရရင်ပြီးရောဒါပေမဲ့ဒီဆရာကဘယ်သူချစ်နေကားကြီးတဲ့ကိုချစ်နေဆရာကအကားကြီးတဲ့ကဘာလို့လဲဆိုရင်ငါမိမပြက်ပဲတဲ့ဒါလောက်ကောင်းတဲ့တရားတည်းကိုငါဘယင်ကိုမဆက်တတ်ရင်ငါဘယ်လိုစားမှာလဲတာဆိုပြီးတော့ဘာလို့လဲငါဘယ်သူမှကိုလောကမှာချစ်တာမရှိဘူးဆိုပြီးပတ်သွားပြီလေတောင်းနေကြတော့ဘယ်သူသတ်ပေးလိုက်လဲဘယင်ကိုပြတ်ပေးလိုက်တာနော်ဘေးကကြည့်တဲ့အခါကျတော့ဟဲ့နော် what is this နော်ဒီတရားတိငါမြင်မှုပါတယ်ပေါ့နော်ဘယ်လိုလုပ်သူစီရောက်သွားလဲစုံစားတော့မှဒီဇာလိုင်းကြီးကပေါ်သွားခဲ့တာ so this world is like that နော်ကမ္ဘာကြီးရဲ့ဒီကျွန်တော်တို့ရဲ့ဒီလောကကြီးရဲ့စမ်းကြမ်းမှုဟာအင်မတန်စမ်းကြမ်းဒါကြောင့်ဒီချစ်ချင်းမြတ်တာငတ်နေတဲ့ကျွန်တော်တို့အားလုံးဟာတဲ့နော်မမြဲတဲ့ချစ်ချင်းအနောက်ကိုလိုက်မယ်အစားချစ်ပါနော်သားသမီးကိုလည်းချစ်ပါမိသားစုလည်းချစ်ပါနော်ဒါပေမဲ့ that is not all and all ဒါပဲမဟုတ်ဘူးဘဝဆိုတာဒါရီကဒီနေ့ဒီနေ့ချစ်မယ်မနက်ဖမချစ်ဘူးတပတ်ကချစ်မယ်ပိန်တော့ကမချစ်ဘူးနော်အချစ်ကဟိုကိုပြောင်းမယ်ဒီကိုပြောင်းမယ်အဲ့လိုပြောင်းနေမယ်ကိစ္စဖြစ်တဲ့အတွက်ကြောင့်တဲ့ကျွန်တော်တို့ရဲ့ချစ်ချင်းမေတ္တာကိုဘုရားရှင်အပေါ်မှာ develop ဖြစ်အောင်ကျွန်တော်လုပ်ရမယ်နော်အဲဒီလိုမျိုးဘုရားရှင်ပေါ်မှာဒီဘက်တော့ဖြစ်လာတဲ့မေတ္တာဟာဘလောက်အေးမြလဲလို့မင်းစရာမလို့ဒါတိတဲ့လူတွေကပြောပြတာနော်လောကကိုတန်ရောစဉ်ဖြတ်လိုက်ပြီးတဲ့အချိန်မှာသူတို့ရလိုက်တဲ့ဘုရားရှင်ရဲ့ချစ်ချင်းမေတ္တာဘုရားရှင်နဲ့ထိတွေ့ခြင်းဟာနော်ဘလောက်အေးမြပြီဘလောက်ကြည်လင်ပြီဘလောက်မြင့်မြတ်တယ်ဆိုတဲ့ဥစ္စာအဲဒီပုံကိုတွေကကျွန်တော်တို့ပြန်ပြောပြထားတာဒီဘက်တီလာကြောင့်ကိုကျင့်ကြံသွားတဲ့သူတွေကနည်းနည်းလေးတော့ထိတွေ့ခင်ရတယ်အဲ့ဒါကိုဘုရားရှင်ရဲ့ချစ်ချင်းမြတ်တာကိုနော်နည်းနည်းလေးပေါ့တပေါက်လောက်ပေါ့ခြေတနဲ့မဟာပုဗ္ဗာပြောတယ်လို့ဆိုရင်တကယ်လို့ဘုရားရှင်ရဲ့ချစ်ချင်းမြတ်တာခမားစီမှာတပေါက်လောက်ရသွားရင်တဲ့တပေါက်လောက်နော်အဲ့ဒီတပေါက်ထဲမှာတဲ့နော်ကဘာကြီးတစ်ခုလုံးအဲ့ဒီမြတ်တာကိုတောက်သုံးလို့ရတယ်နော်အဲ့တော့ရှီလာပရုပကြီးကဘယ်လိုပုံကိုပြောလဲဆိုအဲ့မေတ္တာတပေါက်ရထားတာ तू ကနော်အဲ့မေတ္တာတပေါက်ရထား तू ကကဘာကြီးကိုလှိုက်ပြီးသာသနာပြုလိုက်တဲ့ခါမှာအဲ့ဒီမေတ္တာဟာနော်ရှိတဲ့သူတွေအားလုံးစီမှာပါစီစဉ်သွားခဲ့တာနော်အခုကျွန်တော်တို့ပရုပကိုချစ်တယ်ဘာလို့လဲကျွန်တော်တို့ပရုပကိုလည်းမမြင်ဘူးမဟုတ်လားကျွန်တော်ပရုပကိုမမြင်ဘူးတက်ရှိထင်ရှားမမြင်ဘူးဒါပေမဲ့ကျွန်တော်မြင်ကျွန်တော်အแทရေချစ်တယ်ဘယ်လိုဘာလို့ချစ်လဲလူတယောက်ကတည်သွားပြီးချစ်လို့မရဘူးတကယ်တမ်းပြောရင်ဒါပေမဲ့ဘာလို့ချစ်လဲအဲ့ဒီဘုရားရှင်ရဲ့မေတ္တာရဲ့ connection အဲ့မှာရှိနေတာဆိုတော့ဘုရားရှင်ကိုတကယ်ချစ်တဲ့သူတွေက unconditional သူတို့ချစ်တာလေဥမာဝိဒုရကဘုရားရှင်ကိုချစ်တဲ့အချက်ဟာတဲ့ unconditional နော်တော့ဒီမှာဒါဝိဒုရကိုချီးမွမ်းထားတာယုဓိဋ္ဌိရမဟာရာဇကဝိဒုရယဟန်ဝဘီပြန်လာတဲ့အခါမှာသူ့ကိုပြောတာအရှင်သူမြတ်လို့ပုဂ္ဂိုလ်မျိုးဟာဘုရားရှင်ကိုကိုယ်နှလုံးသားထဲမှာတည်ဆောင်ထားနိုင်တဲ့သူတွေဖြစ်တယ်။တော့ဘာလို့လဲ။အဲ့ဒီချစ်ချင်းမြတ်တာကြောင့်။ဆိုတော့ဒါကြောင့်အဲ့ဒီမှာကျွန်တော်အစမှပြောခဲ့လေလို့ဆိုရင်ဟိုဒုရဒန်ဆိုတဲ့ဘယင်သားတော်ကလည်းဘုရားရှင်ကိုဖိတ်ပြီးတော့ကြွေးတယ်။နော်။ဒီဝိဒူရကလည်းသူ့အိမ်မှာလာစားပါလို့ဖိတ်တယ်။
ထိတ်တိုက်ချိန်မှာဘုရားရှင်ကရွှေငွေကြောက်တန်ပရမများနဲ့စီချဲထားတဲ့ကလထိုင်းတွေဇပွဲတွေရွှေနဲ့လုပ်ထားတဲ့ငွေနဲ့လုပ်ထားတဲ့ဟင်းအိုဟင်းခွက်တွေပုဂံတွေဗာရီနဲ့တကက်မင်းခမ်းမင်းသားနဲ့ထားတဲ့အကုစားအကုန်လုံးကိုမသွားပဲနဲ့ဘယ်ကိုသွားလဲလို့ဆိုရင်တော့အဲ့ဘီသူတွေအိမ်ကိုသွားတာလေဘီသူတွေသွားတော့ကဘီသူတွေမပါကြွေးလေအဲ့ချောင်းနေတဲ့ရိုတီနဲ့ချက်ပါတီနဲ့နော်စီမပါတဲ့စာကအဲ့ဒါနဲ့ကြွေးတဲ့အပြင်နဲ့ဘုရားရှင်အဲ့တော့အာရပါရဖုံးပြီးတော့ပူလေတဲ့ဟာကောင်းလိုက်တာဆိုပြီးတော့နော်အာရပါရဖုံးပြီးတော့ပူပြီးတဲ့အချိန်မှာနောက်ဆုံးမှာသမင်းစားလို့ပြီးသွားတဲ့အခါရိုတီစားလို့ပြီးသွားတဲ့အခါကျတော့ဘီသူရဲ့အမျိုးသမီးကနော် तू ကကရှ ्ना ကိုယ်တိုင်သူ့အိမ်ကိုလာတယ်ဆိုပြီးတော့သူကပြာရခတ်နေတာ။တော့ချစ်တဲ့စိတ်နဲ့တော့မျက်ရည်တွေကကြတော့ဘာလို့လဲအလုံးကောင်မှမသိ။တော့အဲ့ဒီအချိန်မှာဘာလို့ဆိုဘုရားရှင်ငါပြောသေးကြွေးလာတယ် तू ကအဲ့ဒီခါမှာ။တော့ငါပြောသေးကြွေးတဲ့ခါငါပြောသေးအခွန်နှွားပြီးကြွေးတယ်။ကြွေးတဲ့အခါကျတော့စိတ်ကရောက်ရခတ်နေတဲ့အခါကျတော့ तू ကငါပြောသေးအထဲကအတီးကိုလွှင့်ပစ်လိုက်ပြီးတော့မှအခွန်ကိုဘုရားရှင်ခွန်ကြွေးလာတယ်။နော်ဘုရားရှင်ရှိခရစ်တာအခေါ်ကိုစားတော်မူတယ်နော်အခေါ်ကိုစားတော်မူတယ်တဲ့ပြီးတော့ဗာပြောလဲခေါင်းလိုက်တာပြောတယ်နော်အဲ့တော့ဘုရားရှင်ရဲ့ချစ်ခြင်းမေတ္တာဟာနော်ဘာဘုံမူတည်လဲဆိုရိုးသားမှုဘုံမူတည်တယ်ကျွန်တော်တို့ရိုးသားမှုမရှိမချင်းမှာဘုရားရှင်မေတ္တာကျွန်တော်တို့ပေါ်မှာဘယ်လိုနည်းနဲ့မှာရောက်တယ်နော်အဲ့ဒီမေတ္တာတပောက်ကိုဘဝမှာရသွားခဲ့နော်အခုတော့ကျွန်တော်ပြောတာကျွန်တော်တကူကောင်းဆန္ဒမဟုတ်နော်ယောက်ျားကိုမချင်တဲ့မိန်းမကိုမချင်တဲ့ကလေးကိုမချင်တဲ့ကျွန်တော်ပြောတာမဟုတ်လားတကယ်တမ်းပြောရင်ဘုရားရှင်ရဲ့မေတ္တာကိုရသွားတဲ့သူတွေဟာအခုချစ်တယ်ချစ်တယ်ပြောတဲ့သူတွေအားလုံးကကိုယ်နဲ့ပတ်သက်တဲ့သူပဲချစ်တာနော်ဒါပေမဲ့ဘုရားရှင်ရဲ့မေတ္တာကိုရသွားလို့ကကိုယ်နဲ့လုံးဝမပတ်သက်တဲ့ဒဇိန်းတွေကိုသူတို့ကပါလေမြတ်တာထားတာဒီခါကျရင်သူတို့ကိုတန်တရားကယ်ဖို့စဉ်းစားတာဒုက္ခခံပြီးတော့သူတို့ကိုတန်တရားကယ်ဖို့အဲ့ဒါဟာမြတ်တာအစ်စ်မဟုတ်တယ်ကိုနဲ့ဘာမှသွေးမတော်သားမဆက်တဲ့သူအပေါ်မှာမြတ်တာထားနိုင်တာအဲ့ဒါမှမြတ်တာအစ်စ်ဟုတ်တာတော့ဆိုတော့ဝိဒုရဟာအဲ့လိုပုဂ္ဂိုလ်မျိုးဖြစ်တဲ့ကြောင့်ယုဓိဋ္ဌမားကဘာချီးမွမ်းလဲဆိုရင်အရှင်သူမြတ်လို့ပုဂ္ဂိုလ်မျိုးဟာဘုရားရှင်ကိုနှလုံးသားထဲမှာတည်ဆောင်ထားတဲ့အတွက်ကြောင့်တဲ့အရှင်သွားသောနေရာသည်ဘုရားဖူးရနေရာဖြစ်လာတယ်။နော်ရှီလာပရုပ္ပတ်တို့ပေါ့ရှီလာပရုပ္ပတ်ကဘုရားရှင်ကိုနှလုံးသားထဲမှာတည်ဆောင်သွားတဲ့ပုဂ္ဂိုလ်ဟုတ်တယ်။လူတွေပြောတယ်မလားပရုပ္ပတ်ကဘာမှပတ်စံမယူဘဲနဲ့သွားခဲ့တယ်လို့ဗါရီပြောခဲ့တယ်မလား။ဒါပေမဲ့ပရုပ္ပတ်ကဘာသူပါသွားခဲ့တာလဲ။ပရုပ္ပတ်ကနှလုံးသားထဲမှာဘုရားရှင်ပါသွားခဲ့တာ။အဲ့ဒီမေတ္တာနဲ့ရှီလာပရုပ္ပတ်ကကဘာကြီးတစ်ခုလုံးမှာဘုရားရှင်မေတ္တာကိုဖြန့်ဝေပေးနိုင်ခဲ့တယ်တော့ကျွန်တော်တို့ကလည်းတော့ကမ္ဘာမှာရှိတဲ့တခြားမြစ်တာတွေထားပါမထားနဲ့မပြောဘူးထားပါ။ဒါပြိုင်နဲ့ထဲမှာအဲ့ဒီချိုးမြိန်တဲ့အဲ့ဒီတော့အင်မတန်မှအနှစ်သာရပြည့်ဝတဲ့ဘုရားရှင်နဲ့ကျွန်တော်တို့ကြားမှာရှိတဲ့မြစ်တာကိုလည်းရှာကြည့်ဖို့တော့လိုလိမ့်မယ်။ You can taste that prema Krishna prema.အဲ့ဒီခါကျရင်ကဘာကြီးတစ်ခုလုံးကိုမေတ္တာထားလိုက်ထားနိုင်လာလိမ့်မယ်ဆိုပြီး stop here thank you very much